ကို့အဖေအသက်ထွက်ဖို့ငုံတုတ်ထိုင်ဆောင်နေရတဲ့အချိန်ကတကယ်အိမ်မက်ဆူကြီးပဲလို့ဝမ်းနည်းစွာရှင်းဖွင့်လာတဲ့ခင်ဝင်းဝါမစ်လော့ကကိုတကြော်ပြန်အောင်မြင်လာအောင်ထူထောင်ပေးခဲ့တယ်။အလာမယ်ရီထဲကတယောက်ဖြစ်တဲ့ခင်ဝင်းဝါကိုတော့ကပ္ပအလဲမှာမြမကုန်းဆောင်နိုင်ခဲ့တဲ့သူတယောက်အဖြစ်လူတွေကမှတ်မိနေခဲ့ကြပါတယ်။အပြည့်အတွက်ဆလွယ်လေးခုယူလာပေးတဲ့မစ်တယောက်အဖြစ်ကနေမော်ဒယ်နဲ့တရုတ်ဆောင်လောကတွေကိုဝင်ရောက်လာပြီးအကယ်ဒမီဆုရှင်မင်းသမီးတယောက်ဖြစ်တဲ့အထိအောင်မြင်လာခဲ့ပေမဲ့လေခင်ဝင်းဝါကတော့တခြားမင်းသမီးတွေလိုကြွကြွမော့မော့နေရတဲ့ဘဝမျိုးကိုမရရှိခဲ့ပေ။ငွေကြီးအတွက်အမြင်လိုလိုပူပန်နေခဲ့ရဘူးတယ်လို့ဆိုပါတယ်။မိသားစုများတာကြောင့်အိမ်ခဏခဏပြောင်းရွှေ့နေထိုင်ရပြီးကိုစည်းနေတဲ့ကားကိုရောင်းကားမိဘတွေအတွက်အိမ်ဝယ်ပေးခဲ့ဘူးတဲ့ခင်ဝင်းဝါကတော့တိတက်လေးမားတဲ့သမီးလေးတစ်ယောက်ဖြစ်ခဲ့ပေမဲ့လည်းဖခင်ဖြစ်သူမဆုံးပါခင်မှာခံစားသွားရတဲ့ဝေဒနာတွေကြောင့်ယနေ့အချိန်ထိတိုင်အောင်စိတ်မကောင်းဖြစ်နေရဆဲဖြစ်ပါတယ်။ခင်ဝင်းဝါရဲ့ဖခင်ဖြစ်သူဟာသွေးတက်ပြီးလေးဖြန်းထားတဲ့အခြေအနေနဲ့ကျန်းမာရေးမကောင်းဖြစ်ကယောဂအခြေအနေပုံမှုဆိုးရွားလာခဲ့ပြီးကုသမရတော့တဲ့နောက်ဆုံးအဆင့်ဖြစ်နေပြီဆိုတာကိုသိလိုက်ရတဲ့နောက်၃ရက်အတွင်းမှာပဲဆုံးဖြတ်သွားခဲ့တယ်လို့သိရှိရပါတယ်။သမီးချောလေးခင်ဝင်းဝါဟာတချိန်ကသူ့အဖေရဲ့စီမံမှုကြောင့်စီးပွားရေးကြဆင်းနေချိန်မှာမစ္စတာယောက်ဖြစ်ဖို့လမ်းစာကိုရွေးချယ်ခဲ့မိတာဖြစ်ပြီးအဖေဖြစ်သူကတော့သူမရဲ့အနုပညာလမ်းခီးကိုသဘောပချခဲ့ပြီးမဲ့လေနောက်ဆုံးတစ်ခေါက်အဖြစ်နဲ့ပဲပြန်ပွဲသွားပြန်ပြရစီလို့တောင်းပန်ခဲ့တဲ့သမီးငယ်လေးကြောင့်ကာယောင်ကပန်ပိုးပြီးခဲ့ရတာဖြစ်ပါတယ်။ဒီတစ်ခါသမီးမအောင်မြင်ရင်ဘာမှဆက်မလုပ်တော့ဘူးလို့ပြောပြီးပြန်ပွဲကိုသွားရောက်ရှင်ပြန်ခဲ့တာပါ။မိသားစုမှာငွေကြေးအဆင်မပြေတဲ့ကြောင့်အားလုံးရဲ့ချစ်ချင်းမေတ္တာကိုကံကောင်းစွာနဲ့ရခဲ့လို့အခုလိုရက်တည်သွားနိုင်တာပါလို့ပြောလာခဲ့ပြီးထိုအချိန်ကတော့မအောင်မြင်ခဲ့ရင်ယခုလက်ရှိအနုပညာလောကထဲမှာရှိနေတဲ့ခင်ဝင်းဝါဟာတာမန်မင်းကလေးတစ်ယောက်အဖြစ်နဲ့သာရက်တည်နေရတော့မှာပါ